တကယ်တော့ဒီနေ့ညဟာကျွန်တော်တကြံကာလမှာဆောင်မှုရှောင်မှုတွေနဲ့နေ့ဦးနေ့စံတရနေ့မှာဆောင်ရွက်ရမယ့်အစီအစဉ်လေးတွေကိုပြောပြမှာပါเนาะအဲ့တော့မြန်မာတက္ကသိုလ်1383ခုနှစ်ကုန်လွန်ပြီးတော့1384ခုနှစ်ကိုကူးပြောင်းတော့မယ်အဲ့လိုကူးကြပြောင်းကြခြင်းကိုလည်းမဟာသင်္ကြန်ကာလဆိုပြီးဆောင်ရွက်ပါတယ်အဲ့တော့အဓိကတော့ကျွန်တော်တို့သင်္ကြန်ကာလအတွင်းထဲမှာတကြံမင်္ဂလာသင်္ကြန်မင်္ဂလာဆိုတာလေးတော့အိမ်တွင်းသင်္ကြန်လေးလုပ်ဖို့အတွက်နံပါတ်1တိုက်တွန်းခြင်းပါတယ်ရာဇူးတွေလည်းအရင်ပူတယ်အကြောင်းကြောင့်နေကြမိမိအိမ်တွင်းမှာပဲတင်းညာလေးကြပူဇော်တင်းညာလေးကြပြီးတော့နှစ်သက်ကိုကူးလိုက်ကြပါလို့နံပါတ်1ကျွန်တော်ဆွေမျိုးမိတ်ဆွေများအားလုံးကိုတိုက်တွန်းပါတယ်เนาะတကြံတွင်းကာလအစီအစဉ်လေးပြောပြမယ်เนาะနံပါတ်1အနေနဲ့ကတော့တကြံကာလတွင်ထဲမှာเนาะကောင်းသောကုသိုလ်စိတ်နဲ့နေပါလို့နော်အဲ့ဒါနံပါတ်1တကြံတွင်းမှာစောင့်မှုလို့ပဲကောင်းသောကုသိုလ်သိတဲ့နေဆိုသီလစောက်တည်ပေါ့နော်သီလစောက်တည်ရမယ်ဥပုသ်စောက်တည်ရမယ်ကုသိုလ်ဒါနလုပ်ရမယ်ပေါ့နော်ကောင်းပြီကျွန်တော်တို့တကြံဆရာခန့်တကြံအစီအစဉ်ဘာလို့ရှိလဲတဲ့နော်ကျွန်တော်မေးထားရှိတယ်နံပါတ်1ကတော့တကြံအကြနေကြရင်ကျွန်တော်တကြံရေးစကားပါမယ်အိမ်တွင်းတကြံမှာကိုယ့်ရံမိသားစုအချင်းချင်းတရားနဲ့တရားနဲ့ရေပတ်မယ်ပတ်တဲ့အခါမှာတနက်ခါသွေးထားတဲ့ရေလေးနဲ့အောင်းတပြေပန်းလေးနဲ့ရေမွေးလေးစွပ်ပြီးတော့တရားနဲ့တရားဆုတောင်းမေတ္တာပို့ရင်းနဲ့ပတ်မယ်နဲကျွန်တော်မိသားစုပတ်ရင်လည်းအော်ညောင်းကျမ်းမချမ်းသာပါစေ။လာမယ့်နှစ်မှာကြီးပွားချမ်းသာတဲ့သူဖြစ်ပါစေပေါ့။ကျွန်တော်ကလည်းကျွန်တော်တပည့်တွေသားသမီးတွေကျွန်တော်ဇနီးတွေကျွန်တော်မိသားစုတွေပတ်သက်ဖျားတဲ့ခါကျအဲအေးချမ်းမရပါစေ၊တာယာကြပါစေ၊ကျမ်းမကြပါစေ၊ချမ်းသာကြပါစေပေါ့။အဲ့လိုဆုတောင်းမိရေစင်လေးဖျက်မယ်။ပြီးတော့ပြီဆိုကျွန်တော်ပျော်ပျော်ပါးပါးနော်မြန်မာတချင်းလေးတပုတ်ဖွင့်ပြီးတော့တယောက်နဲ့တယောက်ရေဒီပတ်ကြမယ်ပေါ့။ဒီလိုနဲ့ကျွန်တော်တို့ရဲ့အိမ်ပြီတော်မင်္ဂလာရှိလေးမှာအိမ်ပြီတော်မင်္ဂလာရှိလေးမှာမဟာသင်္ကြန်ကာလအကြနေမှာအိမ်တွင်းတကြံအောင်ပွဲလေးကိုမိသားစုလေးနဲ့ကျင်းပပြီးတော့နောက်ခုနှစ်ရက်သားသမီးတွေအားလုံးတို့အတွက်ကျွန်တော်တို့ဆုတောင်းမေတ္တာလေးပို့ပေးလိုက်မှာဖြစ်ပါတယ်။အဲဒါတော့ကျွန်တော်မိတ်ဆွေများနဲ့ကိုယ့်အိမ်မှာကိုအိမ်တိုက်ခန်းဆိုတဲ့တိုက်ခန်းထဲမှာပေါ့အိမ်ဆိုတဲ့အိမ်ရှိမှာပေါ့နော်။အနတ်သားကြီးလေးတွေပတ်ကြဖျန်းကြတရက်နဲ့တရက်နဲ့ပတ်ကြဖျန်းကြဆုတောင်းကြပေါ့နော်။အဲလိုဆိုရင်တကြံအကြနေမှာမိသားစုတကြံကြမယ်ဆိုတဲ့အစီအစဉ်လေးအထမြောက်သွားပြီ။တင်းညာကြတယ်ဆိုတာမကောင်းတဲ့အညစ်အကြေးတွေကိုစေချောပလိုက်ပြီးတော့ကောင်းတဲ့နှစ်ကိုကူးဖို့အတွက်ကြိုးစားတာ။ဒါပေမဲ့ကျွန်တော်တို့ကပျော်ပွဲရှင်ပွဲဖြစ်နေတာအောင်နော်။အဲ့တော့တကြံကြပြီ။ကြပြီးသားဆိုကျွန်တော်တို့ကကုမ္ပဏီသားစုနဲ့အိမ်တွင်းတကြံကျင်းပပြီးအောင်မြင်စွာတကြံကြပြီးသွားပြီ။တကြံအကျအဲ့တော့အကျိုးနည်းဆိုတဲ့အကြောင်းအရာလေးပြောမယ်နော်။အကျိုးနည်းဆိုတဲ့အကြောင်းအရာလေးပြောမယ်။တင်းညာကြိုကြတဲ့ထုံနှန်းစင်တာကတော့တကြံပန်းနဲ့ထီတကုံကုတ်ကားနဲ့အဲအတာအိုးထဲမှာထည့်ပြီးတော့အိမ်ရှိမြင့်တဲ့နေရာခုံလေးနဲ့တင်းပြီးတော့တနုံနေဂျုံမင်းအဘဘိုးတကြမင်းတို့ကိုကြီးစုပြီးတော့ကျွန်တော်တို့ကဂျူတယ်ဆိုဂျူတာပေါ့နော်ဂျူတယ်ဆိုဂျူရတယ်ကျွန်တော်တို့မြမဒလိထုံနှမ်းမှာအဲကြေးဝအနေနဲ့ပတ်သက်ခဲ့ဘူးလေဆိုရင်တော့ခုစီစဉ်နေပြောပြတာပေါ့အလောနော်တိရရောဖြစ်မယ်ကိုအောင်လို့မင်္ဂလာပါနော်နာမည်ခေါ်ပေးပါအဲ့တော့ကျွန်တော်တို့တောရွာဒီမှာအလူဖိတ်ရင်မင်္ဂလာဆောင်ဖိတ်ရင်လက်ဖက်ထုတ်ကန်းရတယ်အလက်ဖက်ထုတ်မကန်းရင်တော်တော်ရိုင်းတာလက်ဖက်ကလေးနဲ့ဖိတ်ရတယ်ကြပါဆိုလက်ဖက်တုတ်ကလေးပြရတယ်အဲ့တော့အကျိုးနဲ့မှကျွန်တော်တို့ကပင့်ရဖိတ်ရမှာဟုတ်ပင့်ရဖိတ်ရမှာဆိုတော့ရှေ့ထုံးစင်လာအတိုင်းကျွန်တော်တို့လက်ဖက်နဲ့ပင့်မယ်လက်ဖက်နဲ့ဖိတ်မယ်ပေါ့ဒါကြောင့်အတာအိုးလေးရဲ့ဘေးမှာပကံများလေးထဲမှာငှက်ပြောရွက်ကလေးနဲ့သို့မဟုတ်အဲလက်ဖက်ထုတ်ကလေးထုတ်ပကံလေးထဲမှာထည့်ပြီးအတာအိုးဘေးမှာအဲလှူဒန်းခြင်းအားဖြင့်ကျွန်တော်တို့ပုပ်ကိုယ်ဓူပုပ်ကိုယ်မြတ်တွေကိုပင့်ဖိတ်တဲ့ကြော့တဲ့နော်ပင့်ဖိတ်တဲ့ကြော့တဲ့အထူးပေါ့နော်ထူးထူးခြားခြားမုံများပင့်ဖိတ်လိုက်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ပြန်ပြောမယ်အကျိုးနေ့မှာအတာအုံးနဲ့ထုံးနှံတိုင်းကြိုပါတတ်ထားနော်မင်္ဂလာပါအတာအုံးနဲ့ထုံးနှံတိုင်းကြိုပါဒါပေမဲ့အတာအုံးဘေးမှာလက်ဖက်ထုတ်ကလေးတစ်ထုံးနဲ့ကြိုဆိုပါလို့အဲ့ဒါဆိုရင်အတာကြိုတာထိရိရာရောထူးခြားရှိပါလိမ့်မယ်ကိုယ့်ရဲ့မကောင်းတဲ့ခံရနေတဲ့တကယ်ပြေပြောက်ပါလိမ့်မယ်အတာဆွန့်ပြီဆိုရင်အဲ့လက်ဖက်လည်းဆွန့်ပြေရမှာဖြစ်ပါတယ်နော်ကဲဂျုံနေပြီးပြီအကြနေရေကစားပြီးပြီအကျိုးအကြနေ့ကျွန်တော်တို့ကြက်တဲတာတွေခက်ခဲတာတွေအကြအတဲတွေပေါ့နော်အကျိုးအကြဆိုအကြအတဲတွေပပြအောင်မကောင်းတဲ့အကြံ့တွေအခိုက်တွေလွတ်အောင်ဆိုပြီးတော့အဲ့နေကြရင်အကြံ့နေအဲ့တော့အကြံ့နေကြကြက်တာတွေခက်ခဲတာတွေနော်လွတ်မြောက်အောင်ချောချောမူးမူးပြပြလဲလဲဖြစ်အောင်မြုပ်နေတာတွေပေါ်အောင်ဆိုပြီးတော့မုန်ကန်ပေါ်ဆိုပြီးမုန်လုံးကြီးပေါ်ဒါနလွတ်အောင်မှာဖြစ်ပါတယ်အဲ့ကြောင့်အကြံ့နေကြရင်ကြက်တာတွေကနေလွတ်ပြီးတော့ရေထဲမှာမြုပ်နေတာပိတ်နေတာကြက်နေတာနေလွတ်ပြီးတော့မုန်ကန်ပေါ်ဆိုကိုယ့်ရဲ့ကံမြင့်တော့အောင်ပေါ်တော့အောင်မုံလုံးကြီးပေါ်ဒါနလုပ်မယ်အိမ်မှာနော်အိမ်မှာမနေ့ကျရင်တရားကြီးဖုံးဆက်လိုက်နော်ဟင်္ဒရာဆိုတာအိမ်မှာဖះကိုဆွန့်ကပ်မယ်
ในเรื่องสาวลูกเจเนซอยยินตรงญาโกขงาลิงาขนงขนงลีโกมะเน่เซนเนี่ยญาณนี่ลีနိုင်တွင်ဆက်သွယ်ပါမယ်เนาะအဲတော့အကြံနေကြတော့မုံလုံးဘောဆုံကလိုက်တယ်မြုပ်နာဒီပေါ်တော့ကိုအတွက်ကံကအကြံတည်းတွေကလွတ်အောင်ဆိုပြီးတော့ကံမီရသဘောနဲ့ကုတွေလုပ်လိုက်တာเนาะအကြံနေအတက်နေကျွန်တော်တို့အဲ့နေကတော့အတက်နေเนาะတရားမင်းပြန်တဲ့နေနောက်ခရင်တရားမှာကျွန်တော်တို့ငငယ်တုန်းကပျော်ကြွှင်ရတဲ့နေဆိုတော့ဒီနေ့နော
ီးတန်ကြံခဲ့လို့တဲ့ပြန်လာနေတယ်ဆိုပြီးတော့ညင်းတဲ့ကောင်ရေလိုက်ပိတ်ခဲ့ရာရှိသေးတယ်အဲ့တော့အခုတော့လူကြီးတွေဖြစ်ကုန်ပြီဆိုတော့ကျွန်တော်တို့ဒီအတက်နေကြရင်တော့ကျွန်တော်တို့တက်မယ်အဲ့နေကြရင်မလုပ်မလဲဆိုတော့ကျွန်တော်တို့ကုသိုလ်ကောင်းမှုလုပ်မယ်ကုသိုလ်ကောင်းမှုဟာကွယ်လွန်ပြီးသောဘိုးဘွားအဘိုးအဘွားတွေပေါ့နော်ကွယ်လွန်ပြီးသောဘိုးဘွားတွေမိษွေတင်ငှားတွေဥပမာဆိုပါစို့ပေါ့ကျွန်တော်တို့ကျွန်တော်တငယ်ချင်းနိုင်အောင်ဆိုကျွန်တော်ဘလို့ဖြစ်တငယ်ချင်းတွေစုံတိုင်းတတိယငငယ်နဲ့စုံသွားတာဟုတ်ကျွန်တော်တို့တကယ်အရင်အချာတငယ်ချင်းအဲ့တော့အဲ့တငယ်ချင်းတွေတွတ်ပေါ့ကျွန်တော်အတက်နေကြရင်တန်ငါတို့တွေကိုရန်ကုန်မြို့တွင်လည်းပို့ပေးပါမယ်မန္တန်အနန္ဒာကြီးလို့နော်အဲ့တော့အဲ့ဒီသူတွေကိုရည်စုပြီးတော့ကုသိုလ်ကောင်းမှုအတက်နေမှာအကျွတ်အလွတ်ဆုံးပေါ့နော်အဲ့ဒါကိုတန်ငါတို့အရှင်သူတွေမြတ်တွေကိုကတ်လူမယ်မနက်ပိုင်းတွေကတ်လူပါမယ်ပေါ့နော်ကဲအဲ့တော့တကြံအတက်နေပြီးသွားပြီကျွန်တော်တို့အရေးအလွန်ကြီးသောနှစ်ဆန်တရံတွေကိုရရှိလာပါပြီအဲ့တော့ကျွန်တော်တို့ကဒီနေ့မှာစနေနေ့မှာတင်းညာအတက်နေဖြစ်တဲ့အတွက်မြမရှိတို့ထုံးစံရဆိုစနေသားသမီးတွေကအတာစားတယ်ပေါ့အတာစားတယ်ပေါ့နော်တနင်္ဂနွေကအစမ်းပြတယ်နှစ်ဆန်းပြတယ်အဲ့ကြောင့်နံပါတ်1တေချာမတ်မယ်ခုနှစ်သားသမီးများအားလုံးကျွန်တော်မိတ်ဆွေများအားလုံးမြမတက်ကြရ1384ခုနှစ်တနင်္ဂနွေလုံးအောင်လံထိုးဟိုးကြော်နိုင်ဖို့အတွက်နှစ်ဆန်တရနေ့မှာတော့အုံဒမင်းစွန်းကိုနှစ်ဦးစွန်းဖြင့်ကတ်လူရမှာဖြစ်ပါတယ်ခင်ဗျာအုံဒမင်းစွန်းနှစ်ဦးစွန်းကတ်လူမယ်အဲ့တော့အုံဒမင်းချက်ဖို့လို့တော့ကျွန်တော်တို့ကဒီရန်ပိုင်းနေရနော်အုံတို့ဘူးလေးတွေကျိုးဝဲထားပေါ့အဲ့ဒီကထမင်းချက်တဲ့ထဲအုံတို့လေးထက်ချက်လိုက်အုံဒမင်းစွန်းဖြစ်သွားပြီနော်နှစ်ဆန်တရနေ့ကျရင်ကျွန်တော်မိတ်ဆွေ9ရက်တိုင်းမြန်အားလုံးအုံဒမင်းစွန်းကိုနှစ်ဆန်တရနေ့ကျရင်စွန်းကတ်မယ်1384ခုနှစ်တနည်းလုံးအုံအုံထောင်ကြီးပွားချမ်းသာမဲ့နမိတ်အုံအုံထောင်အောင်မြင်ကြကြမဲ့နမိတ်အုံအုံထောင်ငွေတွေဝင်မဲ့နမိတ်ဖြစ်တဲ့အတွက်အုံဒမင်းစွန်းကိုချက်ပြီးတော့နှစ်ဆန်တရနေ့မှာနှစ်ဦးစွန်းကတ်လှူပါလို့ဒီနေ့ကနေပြီးတော့လေးလေးနက်နက်သစ္စာဒိဋ္ဌံပြုပြီးတော့လမ်းညွှန်လိုက်ရပါတယ်လို့နော်ကဲကောင်းပြီအုံဒမင်းစွန်းကတ်ပြီမျက်နှာပွင့်ခြင်းလို့စမ်းပွင့်ခြင်းလို့တစ်နှစ်လုံးလူချစ်လူငယ်များခြင်းလို့နော်အမှုပညာရှင်တွေနောက်တော့ကျွန်တော်တို့လိုပေါ့ဘေးရင်ပညာရှင်တွေနောက်တော့ဈေးရောင်းရတဲ့သူတွေလူတိုင်းကတော့မျက်နှာပွင့်ញင်လားဆိုရင်တော့ပွင့်ញင်တာပေါ့เนาะကိုယ့်ကိုမေတ္တာရှိလေချစ်လေကိုယ်ကြိုက်လေဘူးเนาะအဲ့တော့နံပါတ်1နိစ္စန်တရားနေမနေ့ကျရင်အုံးကိုမျက်နှာဖွင့်မယ်အုံးကိုမျက်နှာဖွင့်မယ်ဆိုတော့အုံးဒီအစိမ်းကိုကိုယ်တို့အုံးဒီတစ်လုံးတော့ကျွန်တော်ပြအစိမ်းတစ်လုံးတွေ့เนาะအုံးဒီအစိမ်းကိုပွားနေမျက်နှာလှက်လိုက်မှာမျက်နှာလှက်လိုက်မှာမျက်နှာလှက်လိုက်မယ်เนาะမျက်နှာလှက်လိုက်မယ်အဲ့လိုလှက်ပြီးသွားရင်ဟုတ်တယ်အုံးကြီးမျက်နှာလှက်လိုက်မယ်မျက်နှာဖွင့်လိုက်တယ်ခေါ်တာပေါ့နော်ဒီမှာဒါအုံးကြီးကအညာတွေပါရင်လည်းပေါ့ဒီနားနေဖြတ်ပလိုက်မှာပေါ့နော်မျက်နှာဖွင့်လိုက်တာအဲ့လိုမျက်နှာဖွင့်လိုက်တာကကျွန်တော်တို့အုံးစင်းရေရောင်းတဲ့ဆိုင်တွေမှာရန်ကုန်ဆိုအလွယ်တကူဝယ်လို့ရတယ်နောက်တကဟိုချောင်းသားတို့နော်အဲ့လိုကမ်းနားတွေမှာဟိုကျွန်တော်တို့ကမ်းခြေတွေမှာဆိုရင်လည်းဝယ်လို့ရတယ်အုံးကြီးကိုမျက်နှာလှက်လိုက်မယ်မျက်နှာလှက်လို့ရတယ်အုံးကြီးကိုမနဲ့စောစောမနဲ့မိုးလင်းစာမှာမျက်စွာဖျားရှင်ကိုလှူနှမ်းမယ်အဲ့ဒါကျွန်တော်ပြောတယ်အုံးဒီကိုအဲ့လိုအဝပေါက်ပြီးဖျားအောင်ဒီတိုင်းလှူလို့ရလားတဲ့အကားတော့မဖြစ်ဘူးလားတဲ့မျက်ရှိစုပ်ကိုမျက်ထံသမားဖျားရှင်ကိုလှူလိုက်တာတော့ဖျားရှင်လက်ရောက်တော့ပလင်မျက်ဖြစ်သွားတာလို့ဒီအုံးဒီလှူတဲ့ကိစ္စစေတနာတရာပြည့်ပြည့်နဲ့လှူတာမကောင်းတဲ့ဟာလည်းမဟုတ်ဘူးအနန္နာလည်းမဟုတ်ဘူးလှူတာဖြစ်တယ်တော့လှူကောင်းပါလေလှူပါငရဲမကြည့်ပါဘူးလို့ကြီးရမယ်တာဝန်ဖြစ်သွားတယ်ဆိုလဲကျွန်တော်ပြောတာကျွန်တော်တာဝန်သာထားလိုက်ပါနော်အဲ့ကြောင့်မျက်နှာပွင့်ခြင်းနဲ့လှူစမ်းပွင့်ခြင်းနဲ့လှူလက်ပွင့်ခြင်းနဲ့လှူကံပွင့်ခြင်းနဲ့လှူစည်းဆိုင်မှာလက်ပွင့်ခြင်းနဲ့လူဈေးရောင်းကောင်းခြင်းနဲ့လူဗီရင်ငန်းမှာလူစီခြင်းနဲ့သူနော်ကို့စည်းဆိုင်မှာလူစီခြင်းနဲ့သူကနှစ်ဆန်တည်းကြရင်အိုးမျက်နှာဖွင့်ပြီးတော့မျက်စွာဖျားရှင်ကိုကတ်လှူမယ်ဘယ်ချိန်ကတ်လှူမလဲမနဲ့အစောကြီးကတ်မယ်မနဲ့အစောကြီးကတ်မယ်ပြီးရင်အုံးဒမင်းဆုံးကတ်မယ်ဟုတ်ပြီအဲ့ဒါပြီးရင်12နာရီကြော်ပြီဆိုရင်အဲ့ဒီမျက်နှာဖွင့်လာတဲ့အုံးကြီးကိုစွန့်ပြီးတော့အထင်းကအုံးရင်ထဲကိုမျက်နှာတက်ပါလို့မျက်နှာတက်တစ်နှစ်လုံးမျက်နှာပွင့်လက်ပွင့်နော်မျက်နှာမြင်လိုက်တာနဲ့လူတိုင်းကချစ်ချင်းခင်ချင်းနှစ်သက်ချင်းကိုရမယ်ပြီးရင်ကြံတဲ့အုံးရင်အနှဲငယ်ကိုဇတိတောက်ပါကြံတဲ့အုံးရင်ကိုလုံးပေါ်လောင်းချပြီးတော့နှစ်ဦးနှစ်ဆန်းမှာ
工人呢也出来的，啊，新人呢又上面来嘛，可能大米阿罗，体力要要，就做大米，体力要阿米大米喏，啊，就那你工就变变没，那不的，啊，就你嘛，啊，大欧呢就吧，啊，那嘛，来拍到这头他比就吧，呀比喏，那不呢，大家家里呢嘛，米大叔，哎，你的家里金爸爸，大欧呢就米大不大比哟，喏，我本来呢特别干呢，难大一点呢，不偏偏下吧，毕竟。那没搞呢，那个你六秒的前秒破米了，掉了掉，一个咱俩一百大楼来吧，再讲价位多少米？再讲啊，讲你讲，接的开的，开开的，接的人多哦，没敢保住的，没容易吧，六吧？啊讲你，啊讲你讲，怪六米的水秒没水，不挖的个一注米了，啊就六双单个楼的个六吧？再讲啊讲你嘛了，啊就弄个米多少？再讲，你三点你讲了，那不对，明天没到零幺的呢，红的龙哥明天破米了。免刷票钱个，红地龙来路没？那把呢？红的没送干路没？那把都干路他嘞，红地免拿得他嘞，红叶那个就免拿得没？那个倒没，毕竟古龙哦，红叶的老乡们毕竟也穷没。那三天你对广东啊新鲜吗？哎，咱们广西人的话，广小人的话说，得要个毛衣呢，都红叶广袤老民广小来吧。人嘛，大概唐东呀，七十来个呢，等你老，就那没水面阿龙。来来吧，哎呀，欧欧塔里面，南面工人呀，欧欧塔里面，我这个啥娃娃，前年的那娇娇娃娃，欧欧塔为嘛里面出来？妈，今年干了那三天的，新年嘛，新年几个，第二年比较，跑得差，两兄弟来嘛嘞，阿龙，过生日呀，咱们抢到了不加班子了，喏。